ตัวเลเลียจู้ซ่าอ้าถมุจังมาสามีบวยด้วยสร้างกงจู้ซ่าเกเบรสเจ้าบ่าวยีนี่ได้ตึกปูกะจม้าตังวงบ่เกสามีบวยด้วยจ้ํามาตั่วแลญันแท้เม็ดพุเบรสเจ้าบ่าวยีโอเนซินตอกบ่า ဒီခုနှစ်ပတ်သက်ပြီးကျွန်တော်တို့ရဲ့ပြန်ရမယ့်ကြိုးလေးပါကျွန်တော်တို့ဝန်ထက်ပြထားပါဘူးကျွန်တော်ဒီခွေရိုက်တဲ့အချိန်မှာကျွန်တော်ရှိုးဝဲတွေတက်ပြီးတော့စိုးခဲ့တဲ့ဖြုံပြခဲ့တဲ့ပတ်စံတွေကြောင့်အများကြီးထိတ်တာလေနှောင်း15ခုနှစ်နှစ်ကုန်ပိုင်းကထွက်ရှိခဲ့တဲ့စိတ်ကူးရင်စောက်တေးအေဗန်ကိုမျူးစစ်ဗီဒီယိုအဖြစ်ဖန်တီးခဲ့တဲ့အကြောင်းကိုဖေဖော်ဝါရီလ9ရက်နေ
music video လေးကိုတော့လွမ်းစွဖွဲ့ရိုက်ကူးထားတဲ့အကြောင်းကိုအဆိုတော်ရွှေထူးကအခုလိုပဲပြောပြခဲ့ပါတယ်ဒီခေတ်မှာတော့ကျွန်တော်စိတ်ကြိုက်တော့ကျွန်တော်နဲ့ခင်နေတဲ့ညီကိုလိုဖြစ်နေတဲ့ director ရဲ့ဒီ idea နဲ့ရောအဲ့လိုပေါ့အဖေးယူညီမလေးနဲ့တော့ကျွန်တော်တို့အသေးဥဆောင်လာတယ်လှုပ်ထားတယ်။နောက်ပြီးတော့သချင်းအစ်တစ်ပုတ်ထူလာတာကတော့ကျွန်တော် anagram နဲ့ share ပူးတဲ့ဒီ three creator သချင်းပဲဗျ။ကျွန်တော်အမုံတို့ဆိုတဲ့သချင်းကိုဖြုတ်ပြီးတော့ three creator ရဲ့တကားဆိုတဲ့သချင်းလေးကိုပြန်ထည့်တာပါ။အဲ့ဒီသချင်းလေးကိုတော့ဟိုဒီဟာတိုင်းတော့ပုံပေါ်ပေးထားပါဗျ။အဲ့ဒီသချင်းကကျွန်တော်လူတိုင်းမေးပါတယ်ဘယ်လိုပုံပေါ်ထားလဲဆိုတော့ကျွန်တော်ကဒီဟာကိုအချက်သချင်းပုံစံကြီးပဲပုံပေါ်လို့ရှိရင်ဟိုဘောနော်ပြိတ္တအမြင်မှာဒါပဲဒါကျွန်တော်တို့အသေးကွေးတွေခံစားတဲ့အကြောင်းပဲဆိုတဲ့အခါကျတော့ကျွန်တော်ပုံပေါ်ထားတာကတော့အဲ့ဒီကျွန်တော်ရဲ့ရှိုးမှုလေးတွေကျွန်တော်ပြီးသွားတာလေးတွေအဲ့လိုကျွန်တော်ကိုချစ်တဲ့ပြိတ္တကအဲ့ဒါလေးကိုကြည့်ပြီးတော့ဂျင်းနေလိမ့်မယ်ထင်တယ်တခုခုလမ်းဆက်တရားလေးပဲကျွန်တော်ထင်ပါတယ်ဗျဟုတ်ပါဘူးအဆိုတော်ရွှေထူးရဲ့စိတ်ကူးရင်စာအုပ်ဆိုတဲ့ Evan ကို Green Box, Mibrani, စီသူချိုကြီးစတဲ့ Director များစွာကရိုက်ကူးပုံဖော်ပေးခဲ့ကြသလို WZ, OA6, ထက်ရန်ဂျူဂျူသစ္စာ၊မေမြင့်မှုစတဲ့တရုတ်ဆောင်များစွာလည်းပါဝင်အားဖြည့်ပေးထားကြပါသေးတယ်။ငါမန်နဲ့ဆိုတဲ့သချင်းကိုရွှေထူးနဲ့အတူအားဖြည့်တည်ဆူပေးထားတဲ့အဆိုတော် WZ ဟာ Music Video မှာလည်းပါဝင်တရုတ်ဆောင်ပေးထားပါတယ်။ဟိုဒီခွေမှာကတော့ကျွန်တော်တို့စီအတွက်တော့အပုတ်ပဲပေါ့နော်ကျွန်တော်နဲ့ရွှေထူးနဲ့ဆိုထားတဲ့ငါမန်နေပေါ့ကျွန်တော်တို့အိုက်ချင်းမှာပဲကျွန်တော်တို့ပဲသေုပ်ဆောင်ထားတယ်ပေါ့နော်ကျွန်တော်တို့နှစ်ယောက်ကိုစီတူချိုကြီးရိုက်ပေးထားတယ်ပြီးတော့ဟိုပါပေါ့မော်ရယ်ကတော့ကျွန်တော်တို့ခင်အင်းချင်းကြုံနဲ့နင်းနေတီချုံနဲ့ပေါ့နော်သူတို့နှစ်ယောက်ကလည်းကျွန်တော်တို့ကူညီပြီးသေုပ်ဆောင်ပေးထားတယ်အဲသချင်းပုံစံကတော့ brother တိရဲ့အတိုင်းပဲအစင်ကဒီအခွေထဲမှာထူးခြားပေါ့နော်အချစ်ချင်းမဟုတ်တဲ့တပုတ်ထူးခြားပါလာဆိုတော့အကြံကြံပုံစံမျိုးကျွန်တော်တို့တီးထားတယ်ပယ်နဲ့တီးထားတာဆိုတော့ကျွန်တော်တို့ကျွန်တော်တို့နောက်ကတန်မီပါရင်းနဲ့ပေါ့အဲ့လိုပုံစံမျိုးလည်းကျွန်တော်တို့ရိုက်ထားတယ်ပေါ့နော်ဒီအထဲမှာတော့ခွေထဲမှာတော့ကျွန်တော်ရိုက်ထားတာအကြံဆုံးဟုတ်ပါဘူးဟုတ်ကဲ့အဲ့လိုပုံစံမျိုးရိုက်ထားပါတယ်အဆိုတော်ရွှေထူးဟာစိတ်ကူးရင်စောင့် music video Evan လေးကိုအများကြီးစ조사ထားတာကြောင့်အားပေးကြပါလို့လဲရွှေထူးကဆိုပါတယ်ကျွန်တော်ဒီအခွေလေးကိုကျွန်တော်အများကြီးစူးစမ်းထားတယ်ဒီအခွေနဲ့ပတ်သက်ပြီးတော့ကျွန်တော်အခွေထွက်လာတဲ့နေ့ကျလို့ရှိရင် download link နဲ့ video clip တွေတက်လာအောင်ပါပဲအဲကြလို့ရှိရင်တက်လာလို့ရှိရင်ကြည်ပါကြိုက်လို့ရှိရင် download ပါ download မှထပ်ပြီးတော့ကြိုက်တယ်ရွှေထူးလို့ထားမစိုးလို့ထင်လို့ရှိရင်တော့ original album လေးကိုအားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်စိတ်ကူးရင်စောက်တေးရဲ့ဘန်ကို February 18ရက်နေ့ကျရင် Junction Square မှာအဆိုတော်များစွာနဲ့မိတ်ဆက်ဖြုတ်ပြီးရောင်းချပေးသွားအောင်ပါလည်းဖြစ်ပါတယ်